အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေကျွန်တော်အခုတော့ Tottenham Hotspur ရဲ့ကွင်းပါပါဒါ Tottenham ရဲ့မြောက်လန်ဒန်က Tottenham Hotspur ရဲ့ကွင်းမှာ Manchester United နဲ့ Spurs တို့ရဲ့ပွဲအခုပဲပြီးသွားပါပြီ United ကတော့3 goal ပြတ်နဲ့နိုင်ပြီးတော့ Social အတွက် pressure တော်တော်လေးတော့ညှို့သွားတယ်ဆိုတော့ကျွန်တော်တို့စနေနေ့မှာကန်တဲ့ပွဲစဉ်တွေကိုကြည့်ရင်စနေနေ့မှာတော့ England Premier League ကအသင်းကြီးတွေတော်တော်များများကန်သွားတယ်သူတို့စနေနေ့မှာဆိုရင်ဒါ Tottenham Hotspur ပွဲအပါဝင် Leicester City နဲ့ Arsenal ရဲ့ပွဲ Leicester ကွင်းမှာ Arsenal အနေနဲ့လုံးဝကိုခက်ကစားရမယ်လို့တွက်ထားပေမဲ့မထင်မှတ်လောက်အောင်ပဲ Arsenal ကတော်တော်လေးတည်ငြိမ်ကစားတယ်ပထမပိုင်းမှာ struggle ဖြစ်တယ်ရုန်းကန်ရတယ်ဒါပေမဲ့လည်းဒုတိယပိုင်းမှာတော်တော်ကိုခံစစ် discipline ကောင်းနဲ့ဂိုးသမားလည်းတော်တော်လေးကောင်းတာလည်းပါတယ်အဲ့ချက်ကလည်း Arsenal တော်တော်လေးကန်ကောင်းသွားတယ် Leicester City အနေနဲ့ဒါဒုတိယပိုင်းမှာ Harvey Banks ဝင်လာတဲ့အချိန်မှာတိုက်စစ်ပို့အခွင့်အရေးရလာတဲ့ chance တွေရလာတယ်ဒါပေမဲ့အဆုံးသတ်မှာကျွန်တော်ပြောလို့ပေါ့ Leicester City ကပထမပိုင်းမှာတော်တော်လေးညံ့ခဲ့တဲ့အချက်တစ်ကြောင်း Arsenal ကန်ကောင်းသွားတာလည်းပါတယ်အဲ့ချက်ကလည်း Arsenal ကိုအသာစီးရခဲ့တယ် Arsenal ကဒီစောစီး900သွားလည်းပါတယ်ပထမပိုင်း9မိနစ်မှာ Bukayo Saka ရဲ့ထောင်းကန်ဘောကနေ Gabriel ခေါင်းတိုက်သွားတယ်အဲ့ဂိုးကနေ Arsenal တော်တော်လေးအခြေအနေကောင်းပြီးတော့ဒါပွဲကို control လုပ်ရင်းမှာနောက် Thomas Partey တို့ Lukaku တို့ရဲ့ကွင်းလေတော်တော်လေးကောင်းတယ်18မိနစ်မှာပဲနောက်ထပ် Arsenal ကအခွင့်အရေးထပ်ရတယ်ဒီ Leicester ရဲ့ခံစစ်မှုတွေကွင်းလေကစားသမားတွေရဲ့အမှားကနေရှုပ်ရှက်ခဲ့တဲ့ကြားထဲကနေ Emery Smith ကိုသွင်းသွားတယ်တော့ပထမပိုင်းမှာ2ဂိုးပြတ်နိုင်တဲ့ Arsenal တွေနဲ့ဒုတိယပိုင်းမှာတော်တော်ကိုတည်ငြိမ်ကစားနိုင်တယ်သူပြင် defensive performance ကောင်းနောက်ဂိုးသမား Aaron Ramsey တော်တော်လေးကောင်းသူတသိန်းလုံးစူးစမ်းတာလည်းပါတယ် up and down ဆင်းတယ်အသင်းကောင်းဆောင် Aubameyang ကအစားလို့နောက် Lacazette နဲ့ Aubameyang တိုက်စစ်အတွက်ကလည်းတော်တော်လေးတည်ငြိမ်လာတယ်သူတို့နှစ်ယောက်ကစားပြီးတဲ့နောက်ပိုင်းမှာ Arsenal အသင်းကတော်တော်ပိုကောင်းလာသူရလက်တွေကောင်းပြီးတော့အဲ့2ဂိုးနဲ့ပဲထိန်းပြီးတော့ဒါ Leicester ကွင်းမှာ2ပွဲဆက်နိုင်ပြီးတော့ Arsenal ရလက်ကောင်းပြီးတော့အခြေအနေကောင်းသွားတယ်အဲ့အချိန်မှာ Arsenal ကအဆင့်5ကိုခဏတာတက်သွားတယ်ဒီတိုင်းနဲ့ကန်တဲ့ပွဲထဲမှာ Liverpool က Brighton ကို2ဂိုးစီတီးကျသွားတယ် Liverpool က AACC ကစားနိုင်တယ်2ဂိုးလဲသွင်းထားတယ်စိတ်ကြိုက်အသာစီးကစားထားတယ်သူပြင် Jordan Henderson တကူ Sadio Mane တကူသွင်းထားတယ်နောက် on form ဖြစ်နေတဲ့ Mo Salah လည်းပါတယ်လူဆုံးပါပေမဲ့လည်းဒါ Liverpool အနေနဲ့လုံးဝကို Brighton ကို short တွက်လိုက်တာနောက်တစ်ခုက Brighton ကလေပြီးခဲ့တဲ့ရာသီတုန်းကလည်းဒုက္ခပေးခဲ့တဲ့ပုံစံတိုင်းဒီပွဲမှာလည်းကောင်းကောင်းဒုက္ခပေးသွားတယ် Liverpool အတွက်ကန်ဆိုးသွားပြီးတော့ Brighton ကနောက်ကနေ2ဂိုးလိုက်သွင်းပြီးတော့ပထမပိုင်းပြီးကနေမှ2ဂိုးနောက်ဒုတိယပိုင်းမှာ2ဂိုး Trossard သွင်းသွားတယ်ဗျာ Leandro Trossard သွင်းပြီးတော့2-2ဖြစ်သွားပြီးတော့လာ Jurgen Klopp နဲ့ Liverpool အတွက်ဒါ Anfield မှာအမှတ်လျော့သွားတာသူတို့အတွက်တော်တော်လေးကန်ဆိုးသွားတယ်ဒါဒီနေ့ရာသီအတွက်မှာ Anfield မှာ Chelsea ကိုတေချပြီးတော့နောက်ထပ်တစ်ချိန်အမှတ်လျော့တာပဲပြီးတော့မှ Manchesterကတော့လုံးဝကို surprise နဲ့အခြေအနေတော်တော်လေးဆိုးသွားတယ်။ဘာကြောင့်လဲဆိုတော့ Manchester City ပေါ့ City က Crystal Palace နဲ့ကန်ရတယ်။ဘယ်လိုပဲဖြစ်ဖြစ် Crystal Palace နီးပြ Patrick Vieira ကိုချီးကျူးစရာကသူဟာပွဲကြီးတော်များများပြ Arsenal တို့ Leicester City တို့ပွဲတော်များများသူရလက်ကောင်းနိုင်တဲ့အခြေအနေရှိတယ်။ဒါပေမဲ့လည်းသူအမြဲတမ်းပေးကန်ဒီတွေမှာဂိုးပေးနေရတဲ့ကြောင့်သူအမှတ်တွေလျော့နေပေမဲ့ဒါ Manchester City ပွဲမှာ City ရဲ့ခံစစ်အမှားကနေပဲဥဆောင်ကိုရတယ်။အဲ့လုံးက Wilfried Zaha သွင်းသွားတယ်။အဲ့နောက်ပထမပိုင်းမှာ Laporte ထုတ်ခံရလို့တယောက်လျော့သွားတဲ့ City ကခြေပါကိုရဖို့တောင်းလျှောက်ကိုလိုက်ကစားတာပဲဒါပေမဲ့ပြုံးစံတိုင်းပေါ့ဗျာ Manchester City ရဲ့ပြဿနာကဘာလဲဆိုတော့ကိုဥဆောင်ကိုပေးလိုက်ရလို့ chase လုပ်တဲ့အခါမှာအရန်ကြီးတိုက်စစ်စင်တဲ့အခါ Crystal Palace ရဲ့အာသာချက်ကတံပြန်တိုက်စစ်တွေကောင်းတယ် Zaha တို့ဘာတို့ရဲ့တိုက်စစ် Jordan Ayew တို့ရဲ့တိုက်စစ်ကကောင်းတာလည်းပါတယ် Gabriel Jesus တလုံးပြန်ချီတယ်ဒါပေမဲ့လည်းဘာမှကိုမတက်နိုင်ဘဲနဲ့ဖယ်ပြက်ခံရပြီးတော့မှပွဲပြီးကန်ဒီမှာခွန်နာဂလကာပေါ့ Chelsea ကနေငှားပြောင်းလာတဲ့ဒီကစားမလေးကအတိုင်းကိုသွင်းလိုက်လို့ဒါ Manchester City အိမ်ကွင်းမှာရှုံးသွားတယ်ဒါ City အတွက်တော့ဒါဒီရာသီမှာဒုတိယမြောက်အိမ်ကွင်းမှာအမှတ်လျော့တဲ့ပွဲဖြစ်ပြီးတော့ဒါ pressure တော်တော်များဖြစ်သွားတယ်ဒါ Newcastle ကွင်းမှာ Chelsea ကတော့လုံးဝကို struggle ဖြစ်တဲ့အနေအထားနဲ့နောက်ဆုံးမှာတော်တော်လေးကောင်းသွားတယ်ဒါ Newcastle ရဲ့လက်ရှိယာယီနီးပြကလည်းဘာအရေးချင်းမှမရှိဘူးဘလို့မှကိုကစားဖို့မကောင်းဘူးဒါအသင်းကဆွဲဆောင်မှုမရှိဘူးစိတ်တက်မရှိဘူး Chelsea အနေနဲ့တဖြည်းဖြည်းနဲ့တီတီငြိမ်ငြိမ်နဲ့ကစားနိုင်တယ်ဒီပြင် Chelsea အသင်းမှာအားသာချက်ကဘာလဲဆိုတော့ Chelsea အသင်းမှာကစားသမားအင်အားတောင့်တင်းနေတော်တော်တီးငြိမ်ကစားနိုင်သူဒီနေ့ပွဲမှာခြေစွမ်းပြတာကလူငယ်ကစားသမားလေး Reece James တယောက်ထဲ2ဂိုးသွင်းပြီးတော့မှ Chelsea အနေနဲ့ Kai Havertz တို့ဘာလို့ပါတယ်နောက် Hakan Ziyech တို့ပါပေမဲ့လည်း Reece James ကသူရဲကောင်းဖြစ်သလိုကွင်းလေကခြေစွမ်းပြတဲ့ဆရာကြီး Jorginho ကတော့ထုံးစံတိုင်း penalty တကူသွင်းပြီးတော့ Chelsea အတွက်3ဂိုးပြတ်နိုင်တယ်ဆိုတော့ Chelsea အနေနဲ့ Newcastle ကိုခက်ခဲကစားရမယ်လို့ထင်ပေမဲ့ထင်သလောက်မခက်ပဲနဲ့လွယ်ကူနဲ့နောက်ဆုံးဂိုးပြတ်နိုင်သွားတယ် Chelsea အတွက်တော့ဒါနောက်ထပ်ရလက်ကောင်းဖြစ်သလိုအဓိကပြိုင်ဘက် Man City အမှတ်လျော့ပြီးတော့တမတ်မရတဲ့အချိန် Liverpool အမှတ်လျော့သွားတဲ့အချိန်မှာသူတို့အတွက်ကောင်းအခွင့်အရေးယူသွားနိုင်ခဲ့တယ်နောက်ဆုံးကတော့ Manchester United ပေါ့ Manchester United ကတော့ Tottenham Hotspur နဲ့ Spurs ရဲ့ကွင်းမှာသွားကန်ရတယ်အခုဒီပြင် Spurs အသင်းကလည်းဒီတာနီးပြ Nuno Espirito Santo ကိုဝေဖန်မှုတွေအများစွာရှိတဲ့ချိန် Social အတွက်လည်းဒီပွဲက pressure တွေနဲ့ကန်ရတယ် Social ကဒီနေ့ပွဲမှာထူးထူးခြားခြားနေနဲ့ခါတိုင်းသူတိုက်စစ်ပုံစံအပြောင်းလဲ 4-2-3-1 formation ကိုရှောင်ပြီးတော့ဒီနေ့
ခန်းစစ်3ယောက်ပေါ့ခန်းစစ်မှာ Rafael Varane ကိုပါလာတယ် Varane ပါလာတဲ့ကြောင့် Maguire ရဲ့ Varane ရဲ့ Lindelof ရဲ့ခန်းစစ်3ယောက်အတွဲထပ်ပြီးတော့ဒါ Lucio နဲ့ Wan-Bissaka ကိုဝင်းပတ်မှာထားတယ်ဝင်းလယ်မှာတော့ Fred နဲ့ Dominic ပေါ့သူ့ရဲ့သား2ယောက်ပါပြီးတော့ Bruno ကိုနံပါတ်10 row မှာထားပြီးတော့မှ Cristiano Ronaldo နဲ့ Edinson Cavani တို့2ယောက်ထားတာပေါ့ Cavani နဲ့ Ronaldo 2ယောက်ထားတဲ့အချိန်မှာကျွန်တော်နည်းနည်းတော့ surprise ဖြစ်သွားတယ်ဟာ United ကအရေးဆုံးလိုက်လားဒါပေမဲ့ဒီနေ့သူ့ရဲ့နီးဗျူဟာကလုံးဝကို spot on ဖြစ်တယ်။ဘာကြောင့်လဲဆိုတော့ United ရဲ့ကစားပုံဟာဒီနေ့ပွဲမှာတော်တော်လေးချစ်လက်တယ်။ကစားပုံတည်ငြိမ်တယ်။သူပြင် Spa အသင်းရဲ့တိုက်စစ်ကိုကောင်းကောင်းဖြတ်ထုတ်နိုင်လို့လုံးဝကိုအခွင့်အရေးမပေးသလောက်ပဲရှိတယ်။ဒီချက်ကလည်း Tottenham ရဲ့အားနည်းချက်ဖြစ်သွားပြီးတော့ Spurs အသင်းတော်တော်လေးကိုကန်ဆိုးသွားတယ်။ပြန်ကြည့်တဲ့အခါ Manchester United အနေနဲ့ဒီပွဲမှာဘာတွေ့ရလဲဆိုတော့သူ Social ရဲ့နီးဗျူဟာ spot on ဖြစ်ခဲ့သလိုသူတို့စက်တက်လုပ်ထားတဲ့ခန်းစစ်3ယောက်အတွဲတောင်ပန်နေတော်တော်လေးအလုပ်ဖြစ်ခဲ့တယ်လူရှော်နဲ့ Wan-Bissaka အထူးဖြင့်ခန်းစစ်ကိုတိတ်ပြီးတော့အားမပြူရတဲ့ Wan-Bissaka တော်တော်ကောင်းလို့ကွင်းလေက Bruno ရဲ့ပံ့ပိုးမှုတွေနောက် Cristiano Ronaldo နဲ့ Edinson Cavani ရဲ့ hold up play link up play တော်တော်လေးကောင်းတယ်United ခန်းစစ်က Varane ပါလာတဲ့ခါမှာတော်တော်ကိုတည်ငြိမ်နေဗျရုံတော့မယုံဘူးတော်တော်လေးတည်ငြိမ်လာပြီးတော့တော်တော်လေးကောင်းလာတယ်အဲ့ကစလို့တဖြည်းဖြည်းနဲ့သူတို့တိုက်စစ်စင်ကစားနေတဲ့မှာ Manchester United အတွက်ဂိုးရဖို့ဖြစ်လာတယ်ဒါပထမပိုင်းမှာတော့နှစ်သင်းလုံးကအဲ့လောက်ကြီးထူးထူးခြားခြားတိုက်စစ်စင်ထားဂိုးရနိုင်တဲ့အခွင့်အရေးမရှိပေမဲ့ပထမပိုင်းပြီးကန်ဒီမှာ Cristiano Ronaldo ပေါ်39မိနစ်မှာ Bruno Fernandes ရဲ့ cross ကနေဥဆောင်ဂိုးရသွားတယ်။အဲ့ဂိုးက Cristiano Ronaldo တော်တော်ကိုလှတယ်ဗျာဒါ36နှစ်ရွယ်ရှိတဲ့ superstar အတွက် Tottenham Hotspur နဲ့တွေ့တဲ့6ကြိမ်မြောက်ဂိုးသွင်းနိုင်တာ။အဲ့ကစားလို့ Ronaldo ဂိုးရပြီးအချိန်မှာ United ကယုံကြည်မှုရလာတဲ့ပွဲကို control လုပ်လာတယ်ဒုတိယပိုင်းဆက်စားပြီးချစ်ပါပဲ Ronaldo တစ်လုံးထပ်သွင်းသေးတယ်အဲ့တုန်းက Matt Tomini ဆွဲထွက်သွားတာဒီနေ့ဘက်မှာကျွန်တော်သဘောကျတဲ့အချိန်မှာ Tomini ပါတယ် Matt Tomini ဆွဲထွက်သွားတဲ့အလုံးကနေပေးလိုက်တာ Ronaldo offside ဖြစ်သွားတာအဲ့ offside ဖြစ်သွားလို့ cancel လို့ဒုတိယဂိုးမရတယ်ဒါပေမဲ့ Ronaldo ဖန်တီးပေးတာကနေ Edinson Cavani ကဒုတိယဂိုးသွင်းပြီးတော့မှနောက်ပိုင်းမှာ Social က Cavani ရော Ronaldo ကိုလဲလိုက်တယ်လဲပြီးတော့မှအပြောင်းလဲသူတော်တော်လေးပြန်လုပ်ပြီးတော့ခံစစ်နည်းနည်းလေးပို solid ဖြစ်အောင်လုပ်တယ်ဆိုတော့ဒီပွဲမှာကျွန်တော်ဘာတွေ့ရလဲဆိုတော့ Manchester United နဲ့ Social ဟာသူအရင်တုန်းကရလက်ကောင်းခဲ့တဲ့ပုံစံဖြစ်တဲ့ခံစစ်အသားပေးပြီးတံပြန်တိုက်စစ်ကနေ counter hit တဲ့ပုံစံကိုအားပြုကစားတယ်အဲ့ချက်က United ကလုပ်ကိုလုပ်ရမယ်အချက်အရင်တော့အဲ့လိုမလုပ်ဘဲနဲ့သူထူးထူးခြားခြားတခြားဟာတွေ different ပြောင်းနေတယ်ဒီပွဲမှာသူ့ရဲ့လုပ်ပုံမှန်တယ်နောက်ပွဲပြီးကန်ဒီမှာပဲလူငယ်ကစားမှာ Marcus Rashford ကလူစားဝင်လာပြီးတော့နောက်ထပ်တစ်ခုသွင်းသွားလို့ United က3ဂိုးပြတ်နိုင်သွားတယ် Spurs ကကြည့်ရင် Spurs ကတော်တော်ကိုဖူးဝါဖြစ်တယ်ကွင်းတွေကလည်း reaction မလုပ်နိုင်ဘူးဘောလုံး passing တွေကလည်း simple passing တွေပဲရှိတယ်ဗျာဘယ်တော့မှ killer pass မထွက်ဘူးနောက်ကွင်းလေက Anton Binley မသုံးမင်းနဲ့ Lucas ဆိုသုံးတဲ့အပိုင်းကလည်းတော်တော်လေးမှားတယ် credit ပေးရမှာက Social ကြောင့်လည်းပါတယ် Social ရဲ့အသင်းဒီနေ့ပို solid ဖြစ်တယ်ပိုကောင်းတယ်ပို organize ဖြစ်တယ်ပြီးတော့ pressure ကောင်းကောင်းပေးနိုင်လို့ Manchester United ဒီနေ့ overall အနေနဲ့ကြည့်ရင်တော့ Manchester United အတွက်တကယ်ကိုခက်နဲ့ pressure ဖြစ်နေကြတဲ့မှာအနိုင်3မှတ်ကိုရယူသွားခဲ့ပြီးတော့3ဂိုးပြတ်နဲ့နိုင်သွားတယ်ဆိုတော့ Chelsea က3ဂိုးပြတ်နဲ့အဝေးကွင်းမှာ Newcastle ကိုနိုင်တယ် Man City အိမ်ကွင်းမှာ2ဂိုးပြတ်ရှုံးသွားတဲ့အချိန်Manchester United ကနိုင်ပွဲရ Arsenal ရပြီးတော့ဒါ Spurs show Liverpool တေးကြတဲ့အချိန်မှာဒီနေ့ပွဲ social ရတဲ့3မှတ်ဟာတော်တော်ကို valuable 3မှတ်ဖြစ်လို့သူ့ပေါ် pressure ဖြစ်နေတဲ့ pressure တွေလည်းအတိုင်းအတာတစ်ခုတည်းကျော်နေသွားတယ်ဒါဘာဖြစ်ဒါ Arsenal နဲ့ Manchester United Chelsea 3သင်းအတွက်ရလက်ကောင်းပြီးတော့ဒါဒီတစ်ပတ်က Spurs ရဲ့ Manchester City နဲ့ Liverpool တို့ကကန်ဆိုးသွားတာပါဒါကဒီ Tottenham Hotspur ရဲ့အိမ်ကွင်းကနေတင်ဆက်ပေးတာလည်းဖြစ်တယ်ဒါအခုဆိုရင်ကျွန်တော်ဒါ match day blog နဲ့အတူပဲကျွန်တော်ကိုကြည့်ရှုအားပေးကြတဲ့ဘလုံးချစ်ပေးတဲ့အားလုံးကိုကျေးဇူးတင်ပါတယ်နောက်တစ်ခုက United ရဲ့နီးဗျူဟာဘယ်လိုမြင်လဲနောက် Arsenal အသင်းရဲ့ပွဲခြေစွမ်း Chelsea ရဲ့ခြေစွမ်း Man City ရဲ့ခြေစွမ်း Liverpool ရဲ့ခြေစွမ်းနဲ့ဒါပေးတဲ့တင်နေတဲ့ဘယ်လိုမြင်လဲနောက် Liverpool ဆို2ဂိုးရပြီးတော့မှတေးကြသွားတဲ့အပေါ်ဒါကိုယ့်ရဲ့ထင်မြင်ယူဆချက်လေးတွေကိုကိုမမဝင်ရောက်မှတ်ချက်ပေးကြပါအားလုံးကိုကျေးဇူးတင်ပါတယ်အရေးတော်ပုံအောင်ရမည်